ဒီနှစ်ကျင်းပမဲ့ရွေးကောက်ပွဲဟာတရားမျှတမှုမရှိဘူးလို့ထင်ပြီးနိုင်ငံတကာကဖိအားပေးမှုတွေနဲ့ပိတ်ဆို့မှုတွေလုပ်မယ်ဆိုရင်လည်းဂရုစိုက်စရာမလိုဘူးလို့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောပါတယ်။ဒီသတင်းကိုတော့ဥအောင်သူကပေးပို့ထားပါတယ်ရှင်။နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့သူတို့နိုင်စေခြင်းနဲ့ပါတီနိုင်မှရွေးကောက်ပွဲဟာလူလူဆန္ဒထင်ရမယ်မနိုင်ရင်လူလူဆန္ဒမထင်ရဘူးဆိုပြီးမြန်မာနိုင်ငံကိုပိတ်ဆို့မှုတွေလုပ်ဖို့ဖိအားပေးခဲ့မယ်ဆိုရင်အခါတရံလုပ်ပစီဂယုမဆိုင်ဘူးလို့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောပါတယ်ဒီကနေ့ဇွန်လ၈ရက်နေ့ကမြန်မာငြိမ်းချမ်းရေးစင်တာမှာပြုလုပ်တဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကသတင်းမီဒီယာသမားတွေကိုမဲဆန္ဒရှင်စီရင်ပြုစုခြင်းဆိုင်ရာအသိပညာပေးရှင်းလင်းခြင်းသတင်းစာရှင်းလင်းပွဲမှာအခုလိုပြောဆိုခဲ့တာပါမြန်မာနိုင်ငံရွေးကောက်ပွဲလူလူဆန္ဒမထင်ရဘူးဆိုရင်တော်တော်လေးစမ်းလိုက်ပြန်လာအောင်လည်းစိုးရိမ်ပြပြအောင်လည်းအားကိုစီတော့ကြတယ်။အချင်းတို့ကြောက်ပါနော်။သူတို့ဆန်မတီးကဘုဆရာတာပါလိုက်လာ။သူနိုင်တယ်ဒီနောက်ပေါ်တယ်နိုင်လို့သူတို့ဆန်မတီးကဘုဆရာတရားမှုကြတယ်မဟုတ်လား။အဲသူနိုင်တယ်နဲ့ပေါ်တယ်နိုင်တာသူတို့ဆန်မတီးကတရားတယ်လို့သဘောနဲ့တို့ပဲနော်။သူတို့သဘောနဲ့ဖြစ်ဘယ်မှာနေနိုင်လဲသူသဘောနဲ့ဖြစ်နော်။သူနိုင်တယ်နဲ့ပေါ်တယ်နိုင်လို့ရှိရင်ဘောလုံးတိဟာဘောတော်ညီမမျိုးပဲဆိုလေကြီးအခါတရားပြတ်ပြတ်နော်ဘယ်လိုလဲပြောလေတခါရှိပါလေနော်ဘာအဲ့ဒီလာဒီပတ်အန်ဘောလာလို့ဘုံတဲ့ဒီကိစ္စနဲ့ပတ်သက်ကျွန်တော်တော့မနေလို့တော့နော်ကျူးဆိုင်ဆိုင်မျိုးပေါ့နော်အဲ့ဒီတော့ကျွန်တော်ကလူလူချတဲ့ပုံရှိလုံလောက်ဆိုတာဝန်ဝန်တစ်စီနေလို့နော်ပြောဆုံးတယ်ပြီးလို့ပြတယောက်နဲ့ပြောဆုံးရွေးကောက်ပွဲကော်မရှင်အနေနဲ့ဒီနေ့အော်တိုဘာလကိုနိုဝင်ဘာလဆန်းနဲ့မှရွေးကောက်ပွဲကိုကျင်းပပေးမှာဖြစ်တဲ့အတွက်ဒီပေါ်မှာတန်တရားမဖြစ်ဖို့ကိုလည်းရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်ရေးကကတိထပ်ပေးခဲ့ပါတယ်။အခြေခံမဲဆန္ဒရှင်စီရင်ထုတ်ပြန်မှုတွေကိုတော့မလ30ရက်နေ့ကနေဧပြီ12ရက်နေ့အထိရန်ကုန်တိုင်းဒေသကြီးမှာရှိတဲ့မြို့နယ်စင်မြို့နယ်နဲ့ဒုတိယအတောအခြေခံမဲဆန္ဒရှင်စီရင်ထုတ်ပြန်မှုကိုတော့မေလ25ရက်နေ့ကနေဇွန်လ9ရက်နေ့အထိရန်ကုန်တိုင်းဒေသကြီးကမြို့နယ်14မြို့နယ်နဲ့နေပြည်တော်ကောင်စီကမြို့နယ်10မြို့နယ်ကိုကျင်းပခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကျင်းပမဲ့ရွေးကောက်ပွဲမှာမဲပေးပိုင်ခွင့်ရှိတဲ့သူတိုင်းမဲပေးနိုင်မှုအတွက်ကြိုတင်မဲစည်ရင်းတွေကတ်တဲ့အခါမှာကိုယ့်နာမည်ပါမပါတော့ကြည့်ဖို့လိုတယ်လို့ရွေးကောက်ပွဲကော်မရှင်ကတာဝန်ရှိသူတို့ကပြောဆိုခဲ့ပါတယ်။14ရက်တောင်ချိန်ပြီးရဲ့နော်ဖိုင်နယ်ကျလို့ရှိရင်တော့ကျွန်တော်ရွေးကောက်ပွဲရဲ့ဖိနာပြင်းကိုကျွန်တော်တို့ရဲ့အချိန်လေးရတလားကြောင်လားတလားကြောင်လားဒီတလားတလားအတွင်းမှာဖိုင်နယ်မဲစည်ကတ်မယ်ကတ်တဲ့အချိန်မှာ9ရက်တည်းအချိန်ကအဲ့ဒါကျွန်တော်ပြောတဲ့ကကိုယ်ခွင့်ရပေးတာနော်ပေးထားတဲ့အတွက်ကိုယ်မဲပေးမယ်လို့ဆုံးဖြတ်ပြီးငုံငယ်ကိုနာမည်ကိုပါအောင်ထိတိုင်းစိတ်ချအောင်ကိုမိသားစုရဲ့နာမည်ပါအောင်ထိတိုင်းစိတ်ချအောင်ပါခိုင်းပြီးနေမပိုင်းရှောက်ကိုပဲရကြအောင်မလို့ဆရာမလို့အဲ့တော့သူများကိုအပြစ်ကြီးပြောရတာလေကိုခွင့်ရဆုံးရှုံးခံတာတကယ်ဆိုရင်တော့ဒီနေ့ကျင်းပမဲ့ရွေးကောက်ပွဲဟာတရားမျှတဲ့ရွေးကောက်ပွဲဖြစ်လာနိုင်ပါမလားလို့မြန်မာနိုင်ငံရဲ့တိုင်ဝမ်ကတန်တရားရှိနေပြီးပြည်ကလေးရပိုင်းကလည်းအမေရိကန်လွှတ်တော်အမတ်အုပ်ကမြန်မာပြည်သူတွေရဲ့ဆန္ဒမှန်ဖို့မပေါ်လွင်တဲ့ရလက်ဖြစ်ခဲ့မယ်ဆိုရင်နှစ်နိုင်ငံကစီးပွားရေးနဲ့တမတော်အချင်းချင်းဆက်ဆံရေးတွေဖြစ်လာဖို့နေပါသွားမှာဖြစ်တယ်လို့မြန်မာအစိုးရကသတိပေးခဲ့ပါတယ်ကျွန်တော်အောင်သူပါခင်ဗျာ